င်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နာရီ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မစစ်စတင်လူစီယာတနအောင်ကနှုတ်ခွန်းဆက်ပါရရှင်မင်္ဂလာပါခင်ဗျာမွေးနေဓမ္မဒီလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့အောက်တိုဘာလ28ရက်နေ့မှာကြာရောက်တဲ့မွနီရှင်များကတော့မြကြီးနာမြို့မှတမင်းဆန်မော်ဘီမှမာရီယာမြန်နိုသူလီဒူခေါင်ကြည်ရွာမှဝေလင်းထွန်းခေါ်အားရီမြညာမြို့မှပီတာဆန်လွင်မောက်မယ်မှဝါလူလီမကွေးတိုင်းစောမြို့မှတိုင်မိုးရန်မကွေးမြို့မှပဲဝင်းရွှေတင်တန်တွဲမြို့မှမဆူဆူမုံရွာမြို့မှကိုဆူမောင်မောင်မြင်နမ်ခမ်းမြို့မှမိငယ်ရန်ကုန်အေးစိန်မှရဲတီဟာသွင်းရန်ကုန်မှပဲထွထွဝင်ရန်ကုန်မှပဲဆူလာရှိုးမှလူစီလာရှိုးကောလိပ်မှစိုင်းကျူရစ်မြုံမင်ခိုင်စကိုင်းတိုင်းကတာမြို့မှအေးအေးမြန်ပဲခူးမြို့မှမဆူဆူမိုးခေါ်ဆူဖီမန္တလေးမှမိမိညူမောကိုမြို့မှစင်ရောမောကိုမြို့မှပဲမောင်မောင်လင်းဘီလင်းမှကိုတန်တော်မင်းမန္တလေးမြို့မှမကန်းစကြိမ်လက်ပတ်တာမျိုးမှမောင်နိုင်နိုင်စောမန္တလေးလက်ဖုံးမှအက်ဒရက်ကောင်းခါစောလိုက်ကိုနောင်ရကမှဒေါ်အဲဒီဇဘက်တို့ပဲဖြစ်ပါတယ်ဒီကနေ့အော်တိုဘာလာ28ရက်နေ့မှာကြက်ရောက်တဲ့မွန်းနေ့ရှင်များနားစင်အပေးနေသူများအလုံးအပေါ်ဖျားရှင်ရဲ့ကောင်းကြီးများစားတဲ့တဘူတို့၍ခံစားရပါစေကြောင်းအဆက်သမားတည်းမြန်မာပိုင်းစီတွေမှာဝိုင်းတော်သူဝိုင်းတော့ဒါများနဲ့အတူကျွန်တော်ဂျုံဝင်းစော်ထုံးကနေစုမုံကောင်းတောင်းပေးရင်ပြည်တိုင်းရှင်ခိုးလုံးဒီဆိုထားတဲ့လူသားနှစ်ငယ်ဆိုတဲ့ဓမ္မတချင်ကိုတင်ဆက်ပေးလိုက်ပါတယ်ငဲ့ငဲ့များပြန်တန်းခရင်နေရအတောင်များရိုက်ခယုံကံလေနေနေခရင်အတောင်မြောင်းနဲ့အချိန်ခဏရန်နာမုန်ဖြေကခေါ်အားတဲ့တို့ပြေဝရင်ရှေးဆက်ပြန်တန်းငဲ့ငဲ့လားဟုတ်တာရှိလူသားလုံးရှားယုံကံရစုံစမ်းခြင်းတော်ရှိမယ်ယုံကြည်ချက်သာအိုလေချာတင်များခြေကွဲမြည်ရကြမျောလင်းချက်တော်ရှိရမယ်ခွန်အားယူရင်ရှိစေသွားအချိန်ခဏပါပဲပေါင်းတွေဖုံးမယ်မြေလီအောင်လဲပြင်စီရမယ်မနေလိုက်နေဒေဂျီတွေလဲဂျုံလာတိုင်းနဲ့အန်တူပြိုင်လို့ရှင်တန်မှာကွယ်နောက်ဆုံးချိန်ဒီမြဲမနာခီးတဲ့စာအိမ်တော်မှာနာလို့ခိုးဝင်ွယ်
တရားမိုးဆက်တွေ့ကြပြန်တန်းခဏနေလားအစင်းတွေထွေးတဲ့အိမ်မှာခိုးဝဲလုံးနာမြူးနေဆက်တွေ့ကြအိုးချာအင်းနေလားနေရလင်းတို့ပွေပတ်ကအိုးငဲ့ငယ်လေးအိစနာမနေလိုက်နေဒေဂျီတွေလဲကြုံလာနိုင်တယ်အန်တူပြိုင်လို့ရှင်သန်မှာပွဲနောက်ဆုံးချိန်ဒီမြန်မာခီးတဲ့စာအိမ်တော်မှာနားလုံးခုံဝင်ကွယ်ချိန်နာပါမယ်ပေါင်းတွေဖုံးမယ်နေလီအောင်လဲပြင်စေရမယ်ရောကလောင်ချိန်လေးတဲ့မွေးလျော်မနေလိုက်နေသမန်ကလာတွင်အချိန်30မြောက်ရနေငွေနေရှင်မာတူဥဝင်လေးလီချန်ခန်းကြီး20နေအခန်းငယ်34မှာ40တိုင်းယေရှုသည်ဇာခေဥတို့အခြေပါနိုင်အောင်ဤသို့ဖြေကြတော်မူသည်ကိုဇာခေဥတို့ကြားလေအထံတော်သို့စူးဝေးလာကြ၏၎င်းတို့ထဲမှကြမ်းတက်ဆရာတူသည်ကိုတော်ကိုစံသက်လိုသည်ဖြင့်ဆရာသခင်ပညတ်တရားကြံ၌အဘိပညာသည်ကြီးမြတ်ဆုံးဖြစ်သည်ဟုကိုရောအားမေလျှောက်လေ၏ကိုရောကလည်းတင်းအရှင်ထာဝရဖခင်ကိုတင်းစင်လို့အကျွေးမဲ့ဆက်ရရှိသမျှညာအားရှိသမျှနှင့်ချစ်လောဤသည်ကကြီးမြတ်ဆုံးနှင့်ပထမပညာဖြစ်၏ဒုတိယပညာသည်ကပထမပညာဤသို့ဖြစ်၍တင်းနှင့်နေဆက်တော်သူကိုတင်းကိုတင်းချစ်ကဲ့သို့ချစ်လောဟုလာ၏ပညာတရားနှင့်ပရောဖက်ကျမ်းရှိသမျှတို့သည်ဤပညာနှစ်ပါးတို့တွင်အခြေခံသည်ဟုသူတို့အားမိန့်တော်မူ၏ဤသည်ကယေရှုခရစ်သုခင်၏မြတ်တော်ဧဝံဂေလိတရားတော်ဖြစ်သည်ရှင်လာစွာသောညီကိုမောင်နှမပေါင်းတို့ဒီနေ့တာမန်ကာလ30ကြိမ်မြောက်တနုံးနေ့မှာဖတ်ရတဲ့ကျမ်းစာကတော့ရှင်မာတေဥအခန်းကြီး22အခန်းငယ်34မှ40အထိဖြစ်ပါတယ်။ချမ်းသာတဲ့သူပဲဖြစ်စေဆင်းရဲတဲ့သူပဲဖြစ်စေချစ်ချင်းမေတ္တာမရှိရင်မပျော်နိုင်ပါဘူး။ဖခင်ကိုချစ်ပြီးအသက်ရှင်နေထိုင်တဲ့သူသူတစ်ပါးကိုချစ်ပြီးအသက်ရှင်နေထိုင်တဲ့သူတွေဟာအသက်ရှင်နေထိုင်ရတာတကယ်ကိုပျော်ရွှင်နိုင်ပါတယ်။အဲ့ဒီလိုချစ်ရမှာဖခင်ကိုချစ်ဖို့သူတစ်ပါးကိုချစ်ဖို့ဒါအပြင်ကိုယ့်ကိုယ်ကိုလည်းချစ်ဖို့လိုအပ်လှပါတယ်။ကိုယ့်ကိုယ်ကိုခွင့်လွတ်လက်ခံဖို့လူတွေကမေ့လျော့နေတတ်ကြပါတယ်။ယနေ့ဖတ်ရတဲ့ဧဝံဂေလိကျမ်းစာရှင်မာတေဥအခန်းကြီး22အခန်းငယ်34မှာကျမ်းနတ်ဆရာတဦးကဘယ်ပညာတော်ကအကြီးမြတ်ဆုံးလဲ
အရေးကြီးဆုံးပညာတော်ကဘာလဲလို့မေးပါတယ်။ဒီခါသခင်စုကသင်၏အရှင်ထာဝရဘုရားသခင်ကိုသင်၏နှလုံးအကျွင်းမဲ့စိတ်အားရှိသမျှဉာဏ်စွာရှိသမျှနဲ့ချစ်လော။ဒါဟာအကြီးမြတ်ဆုံးပညာအရေးကြီးဆုံးပညာဖြစ်ပါတယ်။ဒုတိယအရေးကြီးဆုံးပညာကအဲ့ဒီပထမပညာလိုပါပဲ။ကိုကိုကိုချစ်တယ်လို့သူတစ်ပါးကိုချစ်လောလို့ပြန်ဖြေလိုက်ပါတယ်။ချစ်ဖို့အရေးကြီးဆုံးဖြစ်ပါတယ်ချစ်ရမယ်ဆိုတာပညာဥပဒေအဖြစ်အမိန်ပေးနေရတာမဟုတ်ပါဘူးပညာဆိုတာကဥပဒေပါလုံးရမယ်လိုက်နာရမယ်ဆိုတဲ့အမိန်ကြောင့်ချစ်ရတာပါဆိုရင်အဲ့ဒီချစ်ခြင်းမေတ္တာအစ်စ်မဟုတ်တော့ဘူးတာဝန်အရာအမိန်ရမှုလို့ချစ်တာနော်ချစ်ခြင်းလို့ချစ်တာမဟုတ်တော့ဘူးဆိုရင်မှားပြီသင်ကတက်ကြီးရွယ်အိုတွေကိုတွားရောက်ကြည့်ရှုတာဖျားနာတဲ့သူတွေကိုဂရုစိုက်တာဆင်းရဲသားတွေကိုအကူအညီပေးတာတွေကတာဝန်အရာလုပ်ရတာပါဆိုရင်ဒါဟာချစ်ချင်းမေတ္တာမဟုတ်တော့တဲ့အပြင်ဝင်တော့ဝင်ဖို့တောင်ဖြစ်သွားပါသေးတယ်တခါတလေအကူအညီပေးရင်းနဲ့စိတ်မရှိတော့ပဲဒေါသတောင်ထွက်တတ်ကြပါသေးတယ်အကူအညီပေးတဲ့သူကလည်းချစ်ချင်းမေတ္တာမရှိသလိုကူညီခံရတဲ့သူကလည်းချစ်ချင်းမေတ္တာမခံစားရပါဘူးရှင်ဘောလူလိုချစ်ချင်းမေတ္တာတက်တက်နဲ့သူတစ်ပါးတွေကိုဝမ်းမြောက်ဖွယ်ရသတင်းကောင်းကြီးညာတဲ့သူလိုဖြစ်မှပျော်ရွှင်နိုင်ပါပါအဲ့ဒီလိုပညာတော်ကတောင်းဆိုထားလို့ချစ်ရတာပါဖခင်ကချစ်ခိုင်းလို့ချစ်ရတာပါငါကချစ်ချင်လို့ချစ်ရတာမဟုတ်တော့ဘူးဆိုရင်တင့်ရဲ့ချစ်ချင်းကဘယ်သူကိုမှကောင်းကျိုးမပေးတော့ဘူးဖာရီဇေယုတွေကျမ်းတတ်ဆရာတွေကချစ်တဲ့အချစ်ကဖခင်ကချစ်ခိုင်းလို့သာတာဝန်အရာချစ်ကြတာပါသူတို့ထင်းနေကြတာကဖခင်ကချစ်ခိုင်းတဲ့အတိုင်းပညာတော်အတိုင်းလိုက်ရင်ငါ့ကိုဖခင်ကချစ်မှာပဲဆိုတဲ့အတွေးနဲ့ချစ်ချင်းမေတ္တာပြကြတာပါရင်ထဲမှာတော့ဘာမှမခံစားရပါဘူးအပေါ်ရန်ပညာတော်ကိုဖြည့်ဆွဲယုံတက်တက်ပါပဲသူတို့ကဒီလိုနီးနဲ့ဖះရဲ့အချစ်ကိုစူးစားပန်းစားရယူရမယ်လို့ထင်းနေပြန်တယ်။ဖះကငါတို့လူလူကိုမှချစ်တာမင်းတို့လူလူကိုဖះကမချစ်ဘူးလို့ကိုကိုကိုအထင်ကြီးနေတတ်ကြပါတယ်။သူတို့အယူအဆကမှားပါတယ်။ဖះကလူအလုံးကိုမခွဲမခြားပဲချစ်ပြီးသားပါ။သခင်ယေရှုမိန့်တော်မူတာကဒုတိယပညာတီကပထမပညာနည်းတူဖြစ်တယ်လို့မိန်တော်မူထားတာကိုစဉ်းစားကြည့်ရင်ဖះကိုချစ်တာနဲ့လူလူချင်းကိုချစ်တာကဆက်ဆက်နေတယ်ဆိုလိုတာကဖះကိုတကယ်ချစ်တဲ့လူကသူတစ်ပါးတွေကိုချစ်မှာပဲသိကြတယ်သူတစ်ပါးတွေကိုမချစ်တဲ့လူကဖះကိုချစ်ပါတယ်ဆိုတာလုံးဝမဖြစ်နိုင်ပါဘူးဒါကြောင့်ရှင်ယောဟန်ရဲ့ဩဝါဒစာပထမဆုံးအခန်းကြီး၄အခန်းငယ်20မှာတစုံတစ်ယောက်ကငါသည်ဖျားသခင်ကိုချစ်သည်ဟုဆိုပြီးမိမိ၏ညီအကိုကိုမုန်းတီးလျင်ထိုသူသည်လိညာသူဖြစ်၏အဘဲကြောင့်ဆိုသောမိမိမြင်ဘူးသည့်ညီအကိုကိုမချစ်သောသူသည်မမြင်ဘူးသောဖျားသခင်ကိုမည်သို့ချစ်နိုင်မည်နည်းကိုမြင်နိုင်တဲ့လူကိုတောင်မချစ်တဲ့သူကမမြင်နိုင်တဲ့ဖျားသခင်ကိုချစ်ပါれဆိုတာလိညာတာပါပဲဖျားသခင်ကိုချစ်တယ်ဆိုတဲ့အကြောင်းဘယ်လိုပြမလဲသူတစ်ပါးတွေကိုချစ်ခြင်းအပြင်သာပြနိုင်ပါတယ်ဒါကြောင့်ဖျားသခင်ကိုချစ်လို့သူတစ်ပါးတွေကိုချစ်တဲ့အထိဖြစ်လာစေခြင်းလို့သခင်ယေရှုကနှလုံးအကျွင်းမဲ့စိတ်အားရှိသမျှညံစွာရှိသမျှနဲ့ချစ်ခိုင်းတာပါဖျားသခင်ကိုစိတ်နှလုံးအကျွင်းမဲ့ချစ်တဲ့သူကအဲ့ဒီဖျားသခင်ရဲ့အချစ်ကိုကိုယ်တိုင်ခံစားကြရပြီသူတစ်ပါးတွေကိုလည်းငါလိုခံစားမိစေခြင်းလိုက်တာဆိုပြီးဖះကငါ့ကိုချစ်တယ်လို့သူတစ်ပါးတွေကိုချစ်နိုင်သွားတာပါဒါကြောင့်ဖះကိုချစ်တာနဲ့လူလူချင်းကိုချစ်တာဟာဆက်ဆက်နေတယ်ခွဲချစ်လို့မရပါဘူးဖះသခင်ကလူကိုသူ့ရဲ့ရွှေပုံတရံတော်တိုင်းဖန်ဆင်းထားလို့ဖះသခင်ကလူတိုင်းစီမှာရှိတော်မူပါတယ်ဒါကြောင့်ဖះကိုချစ်ချင်ရင်ဖះသခင်ရှိနေတဲ့လူတိုင်းကိုချစ်ရပါမယ်တ
တခြားနီလန်မရှိပါဘူးယနေ့ဖတ်ရတဲ့ပထမကျမ်းစာထွက်မြောက်ဝကျမ်းမှာဘုရားသခင်ကမိုးစေမှတဆင့်လူတွေကိုတယောက်ကိုတယောက်ချစ်ကြဖို့အထူးသဖြင့်မိဘမယ်တွေမုတ်ဆိုးမတွေတစိမ့်တွေကိုပို့ပြီးဂရုစိုက်ချစ်ကြဖို့မိန့်တော်မူပါတယ်။နောက်ပြီးကိုကိုကိုချစ်ကြဖို့ဘုရားသခင်ကအလိုရှိပါတယ်။ဘုရားကိုချစ်ဖို့သူတစ်ပါးကိုချစ်ဖို့ဆိုတဲ့နှစ်ခုဟာအဆက်ဆက်ရှိသလိုကိုကိုကိုချစ်ဖို့ကလည်းအဆက်ဆက်ရှိပါတယ်။ကိုကိုကိုတောင်မညာမတာရက်စက်တတ်တဲ့သူဟာသူတစ်ပါးကိုလည်းအဲ့ဒီလိုလုံးမှာပဲကိုကိုကိုတံပိုးမထားတဲ့သူဟာသူတစ်ပါးကိုလည်းတံပိုးမထားတတ်ပါဘူးကိုကိုကိုတောင်မခွင့်လွတ်တတ်တဲ့သူကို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 မကြည်မနှဖြစ်နေတဲ့သူကသူတစ်ပါးနဲ့ခွင့်လွတ်ကြည်အေးဖို့မလုံနိုင်ပါဘူးဖះကိုချစ်ဖို့သူတစ်ပါးကိုချစ်ဖို့ကိုကိုကိုချစ်ဖို့ဆိုတာတွေဖြစ်လာနိုင်ဖို့ကပထမဦးဆုံးဖះကကိုကိုချစ်နေတာကိုခံစားမိရပါမယ်။ဖះနဲ့တွေ့ကြုံခံစားမိမှဖះအချစ်ကိုခံစားမိမှာပါ။ဒါဘယ်လိုဖြစ်နိုင်မလဲ။ဖះနဲ့ပါဝင်ပတ်သက်ရမယ်။ဥပမာဝိပုကိုဝဲရင်တွေမှာပါဝင်တယ်။ဖះရဲ့စကားကျမ်းစာစကားကိုထောက်ရှုစဉ်းစားဆင်ခြင်တယ်။ဖះအတွက်အချိန်ပေးပြီးစိတ်ငြိမ်စွာဆုတောင်းတယ်ဒါဆိုရင်တနည်းတခြားသင်ဟာဖះချစ်တာတွေကိုခံစားမိလာပါလိမ့်မယ်ကျွန်တော်တို့ကဖះကိုချစ်လို့ဖះကကျွန်တော်တို့ကိုချစ်နေတာမဟုတ်ပါဘူးဖះကကျွန်တော်တို့ကိုစချစ်လို့ကျွန်တော်တို့ကဖះကိုပြန်ချစ်ကြတာပါရှင်ယောဟန်ဩဝါဒစာပထမဆုံးအခန်းကြီး4အခန်းငယ်19မှာရှင်းဥစွာဖះသခင်သည်ငါတို့ကိုချစ်တော်မူသဖြင့်ငါတို့သည်လည်းချစ်ကြ၏စင်ကာပူနိုင်ငံထုတ်သတင်းစာထဲမှာသတင်းတစ်ခုဖတ်လိုက်ရပါတယ်အမျိုးသမီးတဦးကသူနဲ့အိမ်တော်ပြုဖို့ရည်ရွယ်ထားတဲ့ယောက်ျားမှာကင်ဆာရောဂါရှိနေတယ်ဆိုတာသိလိုက်ရပါတယ်ဒါပေမဲ့ဒီအမျိုးသမီးကကိစ္စမရှိဘူးငါသူ့ကိုလက်ထပ်မယ်သူကိုငါတက်တက်လုံးပြုစုစောင့်ရှောက်မယ်လို့ဆုံးဖြတ်ပြီးလက်ထပ်လိုက်ပါတယ်။ဘာသာသူတို့ချစ်နိုင်တဲ့အစွမ်းဟာဖះသခင်စီကလာတာပါ။ဖះနဲ့ဘာမှမပတ်သက်ဖဲနေထိုင်တဲ့သူဖះကြောင့်လည်းမတက်ဖះတရားရေးကိုလည်းလုံးဝအရေးမဆိုင်ဖဲနေတဲ့လူတွေဟာရိုင်းဆိုင်လာရကြပါတယ်။ဖះစီကခံစားရတဲ့ဖះရဲ့အချစ်ကြောင့်လူတွေဟာသူတစ်ပါးတွေကိုကိုကြိုးစွန်ပြီးချစ်နိုင်စွမ်းရှိလာကြတာပါ။ဘာသာသူတို့တင်တို့ချစ်ချင်းမေတ္တာမရှိရင်တင်ဘဝဟာဘယ်လိုမှမပျော်နိုင်ပါဘူး။တင်ကိုဖန်ဆင်းတဲ့ဖះရှင်ကချစ်ချင်းမေတ္တာတော်ရှင်ဖြစ်လို့ဖန်ဆင်းရှင်ရဲ့လက်ရာတော်အတိုင်းဖန်ဆင်းပေးလိုက်တဲ့ရည်ရွယ်ချက်အတိုင်းမနေထိုင်ရင်မချစ်ရင်လူဟာဘယ်လိုမှမပျော်နိုင်ပါဘူးဘယ်တော့မှလည်းကျေနပ်အားရမှုရှိမှမဟုတ်ပါဘူးယေရှုဖျားရှင်ကသင်ကိုချစ်လို့ပျော်စေခြင်းလို့ဖျားသခင်ကိုအကျွမ်းမဲ့ချစ်ပါသူတစ်ပါးတွေကိုလည်းကိုယ့်ကိုယ်ကိုချစ်တယ်လို့ချစ်ခိုင်းနေပါတယ်သင်ဝိညာဉ်ကောင်းကျိုးအတွက်ချစ်ပါသင်ကျမ်းမာရေးအတွက်ချစ်ကိုချစ်ရပါမယ်သင်ပျော်ရွှင်နိုင်ဖို့ချစ်ကိုချစ်ရပါလိမ့်မယ်တခြားနီလာမရှိဘူးဘာသာသူတို့နားဆင်သူအားလုံးပေါ့ဖျားသခင်ကောင်းခြင်းမင်္ဂလာများခံစားကြရပါစေThe kid of tears
ตุยเกาเมียตเวสุตองเมตตาญิงชันอิอิอิญผิดตอมุตออูทาวะเมสวาพยาทะคินตะบี้รอรออิอมีเมมาနိုင်ငံတော်ကြီးကိုအမြန်ဆုံးငင်းချမ်းတရားမူရရှိစေပြီးတရားမျှတစေတော်မူပါငင်းချမ်းရေးအတွက်တိုက်ပွဲဝင်ရွေလွဲ့သွားခဲ့ကြသောအာဇာနည်သူရေကောင်းများကိုတပီတော်ရောဂုံပြုကြပါသည် ချီးမွမ်းကြပါသည်အများပြည်သူငြိမ်းချမ်းရေးအတွက်ရှေ့တန်းမှာကြိုးစားပေးခဲ့ကြသောရဲရင်သောနှလုံးလာပိုင်ရှင်များ၏ဝိညာဉ်များကိုတည်ရာတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများယူရာရင်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရှိမှန်းချက်ပြတ်သားသောဥတီချက်များဖြင့်အတူရှင်တွဲက ကျူပန်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေမိအကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအဖြစ်မြမပြည်ကြီးကိုတန့်စင်စီတော်မူပါစေချောပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအဖြစ်အမောင်းတဲမှာကျင်လေရှောက်လန်းနေသောအပြစ်သားများစိတ်နှလုံးတင်းမှာခက်ချမ်းနေသူများ အတိညာအမောင်းဖုံးလွှမ်း၍ရစ်စဲကြမ်းကြုတ်နေကြသူများပြည်သူများကောင်းစား၏ကိုမလိုလားသောနှက်ဆိုး၏နောက်လိုက်ကြီးကြုံများအားလုံးကိုစေချောတန့်စင်ပေးတော်မူပါပြုတ်ပြင်ပြောင်းလဲပေးတော်မူပါမိတိလောကီအာနာမြမတည်မြဲချောင်းသူတို့အားသိရှိစေတော်မူပါအာဇာနည်တို့၏အသွေးသည်အချီအနှီးမဖြစ်စေဘဲ တနေ့တော့အချိန်တိုင်းအောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအဖြစ်စေချောခြင်းခံယူခဲ့ကြတော့ကိုရိုရှင်၏သားသမီးများကိုကိုရိုဤကောင်းငယ်နိုင်ငံတော်၌လဲခုံပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့ရက်၌စစ်မှန်သောငြိမ်းချမ်းမှုတရှိရာကောင်းငင်ရွှေပြည်တော်ဝဲ အာဇာနည်သူရဲကောင်းများနှင့်ပြန်လည်ဆုံစည်းနိုင်ကြပြီးခုံပြုချင်းမွန်နိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတတ်မှုဤနေမင်းဖြစ်သောကိုရိုရှက်ထံတပည့်တော်တို့
တောင်းရှောင်အတနာခံကြပါသည်ဖျာအာမင်ဒီနေ့ငွေရှင်တော်ဗျာရှိတော်တို့တွားရောက်လို့စုယုံကဒီညိုစရာဗျာညာရဲ့တရားတော်ကိုနာခံစို့တကဘာလုံးငြိမ်းချမ်းသောဤလူလောကကြီးကိုသူဖန်ဆင်းဝတ်ပြုစရာနေရပါဒီနေ့ငွေရှင်ညိုစရာဒီမနေ့ရှင်ဗီဒီယိုဗီဒီယိုအရှာအာရှသမတရားအတံွေဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်နေမိနစ်30အတန်ဆိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါရယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှတမန်တရားအတံလွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတံလွင့်လို့ပြပါသည်ဩဒါရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေသုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေသုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ